မြန်မာတပ်မတော်ဆိုလဲဂုံတိတ်ခါတော့မရှိတော့ဘူးမြန်မာတပ်မတော်ရဲ့ဂုံတိတ်ခါမြန်မာတပ်မတော်ဆိုလဲဂုံတိတ်ခါလည်းမရှိတော့ဘူးပေါ့ဗျာဒီနေ့ရတာဒါအမှန်ဝါနေစရာကောင်းတယ်ကြည်ခွဲစရာကောင်းတယ်ဒီတနေ့ပေါ့ဗျာအခုကတော့ဦးဇမူကြီးမင်းအောင်လည်းကတော့ဟာသူကအာနာထိုင်လာတာဖြစ်တဲ့ငါကတော့ဒီအောင်အာနာကိုသူများကိုလက်လွဲပြီးမှလက်လွဲပြီးမှဆိုရင်အဲ့ဒီလူကစောက်ရှစ်မရှိဘူးတဲ့တကယ်တမ်းပြည့်သူ့လက်ထက်မှာကြာဆုံးသွားတဲ့လက်ပြေးလေးကိုကြာပြန်ရအောင်မယူနိုင်ပဲနေအာနာလွှဲသွားခဲ့တယ်ဆိုလို့ရှိရင်ဒီကိုယ်တော်ကြီးမင်းအောင်လေတော့စောက်ရှစ်မရှိတဲ့လူမရှိဘူးတိတ်ကြီးကိုဖြစ်သီးသွားတဲ့လူမရှိဘူးအေးတိတ်ကြီးကိုဖြစ်သီးသွားတဲ့ပုံကောပဲဒီလူကကဲတော့ကျွန်တော်ဒီနေ့ညနေပိုင်းတစ်ဖက်ကတော့နေ့လည်ရတယ်တရင်ကောင်းလေးတွေကျွန်တော်ပြောပြပြီးသွားရေဆိုတော့အခုညနေပိုင်းတစ်ဖက်မှာလည်းတရင်ကောင်းလေးတွေကျွန်တော်နှစ်ပုံသုံးပုံတော့ရှိပါတယ်အဲ့တော့နောက်မှလည်းဒီရမကကြတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘောမအောက်တန်းစားတွေဘလို့တွေလောင်လာရဆိုကိစ္စကိုကျွန်တော်ကလည်းတရားဝင်မကြည့်ချင်တာနဲ့နောက်မှဗီဒီယိုခါလေးတွေပြန်ပြီးတော့ share ပေးလာပါတယ်အဲ့တော့ပရမအူဆုံးတရင်ကောင်းတဘောကတော့ချင်းပြည်နယ်ထန်တလန်မြို့ဆောင်အင်အား120ဝန်းကျင်ရှိတဲ့စစ်ကောင်စီရဲ့စခန်းကုန်းကိုချင်းတော်လိုင်းတပ်များကသိမ်းပိုက်ရရှိပြီးတော့ထန်တလန်မြို့ကိုမကြမီမှာသိမ်းပိုက်နိုင်တော့မီဖြစ်ပါတယ်ဆိုပြီးတော့ခေတ်သစ်မီဒီယာနဲ့ကျွန်တော်ဘက်ကဆိုရှယ်မီဒီယာတွေကဝေစာဦးကျွန်တော်ဖော်ပြလာပါတယ်တရင်ပြေဆုံးတဲ့ဓာတ်ပုံတွေကိုကျွန်တော်ဘေးနားမှာခြားပေးတော့ပါတယ်ဒါကတော့ပရမအိုးဆုံးပူပူလင်းလေးတက်လာတဲ့ကျွန်တော်တရင်ကောင်းတစ်ပုတ်ပါပဲဒုတိယကျွန်တော်တရင်ပုတ်ကတော့မဖြစ်မနေကျွန်တော်ဖတ်ပြရမယ်စီရီယံဝင်လာတဲ့ဘိုးကြီးစီရောကပ္ပတိန်ရဲ့ဒီနေ့အတွက်ရေးသားချက်လေးပါပဲအဲ့ဒါဘာလဲဆိုတော့စစ်ကောင်စီကတဲ့ငတိတွေကိုရဲဘက်ခံရတော့မှဖြစ်ပါတယ်တဲ့ဘာလို့လဲဆိုတော့ရဲချုပ်ဟောင်းကိုစစ်စေးချုပ်ခန့်လိုက်ပါတယ်ဆိုတာပါပဲတဲ့အလွယ်ပြောရရင်ရဲချုပ်ကိုစစ်ချုပ်ပြန်ခန့်လိုက်တဲ့သဘောပါပဲပူပူနွေးနွေးညှို့မှုပြေဦးနေကျွန်တော်တို့တားဆာအတောင်းအုပ်ကြီးဘိုးချုပ်ရဲမြင့်နိုင်ကိုတဲ့စစ်ကုံရုံကိုပို့လိုက်ပါပြီစစ်တွေကွန်ရဲ့ချိုးပေါမှုနေပါပဲတဲ့တိုင်းစစ်နာလာချုပ်တစ်ခုလုံးကိုစစ်ရုံးချုပ်နဲ့အဆက်တွေပြတ်တော့လို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘာမှမလုပ်ဘူးတော့တရုတ်ဆက်တွေလို့ပြောခဲ့တာပဲအခုတည်းရမခန့်နဲ့အဆက်တွေမရသေးဘူးလားဝီလက်ကိုစီးဖက်ရဖော်လို့လုပ်ထားပါဆိုပြီးတော့ဘိုးကြီးစီရောကပ္ပတိန်ရေးသားထားပါတယ်အဲ့တော့စစ်တပ်ထိပ်ပိုင်းကလည်းကျွန်တော်ကကစစ်ကနေတယောက်ချင်းစစ်ဆေးပါလိမ့်မယ်စစ်ဘုံချုပ်တွေစစ်တိုက်လို့မရတော့ပါဘူးငါတို့ရုံးကန်းကိုဘယ်နည်းတကားလာခောက်မလဲဆိုတာကိုကြောက်လန့်နေတဲ့ဘဝကိုရောက်ရှိသွားပြီဖြစ်ပါတယ်အဲ့တော့နန်းလန်မက်မှလည်းစနေပါပြီတပ်မိသားဦးစင်းရဲ့အတော်များများလာရှုကိုစတဲ့တွေကတောင်ကြီးတက်နေကိုရှောင်းနှမ်းပါတယ်လို့ကျွန်တော်ပြောခဲ့ဘူးပါတယ်အဲ့ဒီနန်းလန်တက်ကကျွန်တော်ခမရ906မှာစစ်ရာဇဝင်းကောင်တွေရှိပါတယ်သိမ့်ပိုက်ပြီးတော့ဖမ်းဆီးရရှိပြီးဆိုမှတက်ဆိုင်ရာကိုလည်းတရင်တင်ပြပေးပါမယ်အဲ့တော့တန်ရန်ကနေလာရှုကိုလာတဲ့စစ်ကူလာတဲ့စစ်ရင်နဲ့အားလုံးပြတ်သွားတဲ့အနေအထားဖြစ်ပါတယ်ဆက်ကကမှုစုဆိုင်မလုပ်ခင်တွေကတန်ရင်မှုနဲ့အရာရှိတယောက်လစ်သွားတယ်ဆိုတော့တခါကကျွန်တော်ပြောခဲ့ဘူးပါတယ်တဲ့ရတာခမရ949ကျွန်တော်နှာဘူးပဲဖြစ်ပါတယ်ဆိုပြီးတော့ဘိုးကြီးစီရောကပ္ပတိန်ကျွန်တော်ရေးသားထားပါတယ်အဲ့တော့ကြောင်မဲမှာတော့စစ်ကုံစီကအပြင်းထန်ကိုကျွန်တော်လေးချောင်းနဲ့ဒါအချင်းကြီးပေါင်းများစွာလုံဆောင်ရည်ရှိတယ်နောင်ချိုကျွန်တော်တို့ရွှေမုံတော်ဒါကျွန်တော်တဲခေါ်ဗန်ပွေးတို့ဘက်မှာလည်းထိတွေ့တိုက်ပွဲတွေပြင်းထန်လာနေပါတယ်အဲ့တော့ဗန်ပွေးဝုံဝုံနားထီကိုရောက်လာလို့ပြည်ဦးလင်ကဖင်တကြောကြကြလို့မဖြစ်ကြပါနဲ့အုံနဲ့အဖွဲတွေမအားသေးပါဘူးတော့တဲ့စက္ကစအမျိုးတွေကတော့ပြင်းနေကြပါပြီသူတို့ပြေးတာအေးစိထန်ကြည့်နေလည်းကြပါဆိုပြီးတော့ဝိဇင်ရောကပ္ပတိန်ကတော့တရင်ကောင်းလေးကိုကျွန်တော်ရေးသားလာပါတယ်အဲ့တော့နောက်ထပ်တစ်ခုကတော့ကျွန်တော်လွန်ခဲ့တဲ့နေ့ရက်ကလင်းရင်ပြတ်ကြပြီးတော့ကျွန်တော်ရှော့သွားတဲ့လေဘဲအကောင်ကြီးကတဲ့ပစီကြီးအပါဝင်ပြည်သူတွေကိုဘုံချဲတိုက်ခိုက်တပ်ဖြတ်မှုတွေမှာဥဆောင်တဲ့အကောင်ပါပဲတဲ့ကန်တရားကြီးကိုကျေးဇူးတင်လိုက်တာပါဆိုပြီးတော့ကျွန်တော်ဘက်ကဆိုရှယ်မီဒီယာတွေဖော်ပြထားပါတယ်အဲ့တော့အခုလည်းကျွန်တော်တို့ဖမ်းဆီးရမိတဲ့ MMD ကကျွန်တော်ဖမ်းဆီးရမိတဲ့၃កောင်ကိုလည်းဆန္ဒပြတဲ့ကျွန်တော်ပြည်သူတွေကိုဖမ်းဆီးတပ်ဖြတ်ဖို့ကျွန်တော်ဥဆောင်ခဲ့တဲ့အကောင်တွေပါပဲအဲ့တော့မင်းတို့ကောင်တွေဝိဆိုတာနံပါတ်1မကူတော့မင်းတို့အညာဘက်မှာတိုင်းရင်းသားကျွာတွေမှာမင်းတို့မီးရှို့တက်ဖြတ်ခဲ့တဲ့ကျွာတွေမှာပြည်သူတွေမနေနိုင်လောက်တရွာလုံးမင်းတို့မီးရှို့တက်ဖြတ်ခဲ့တဲ့ကိစ္စတွေကမင်းတို့လက်တွေ့မျက်မြင်ပဲမနေ့ကရမခါတဲ့မှာဆိုဟိုတုန်းကရမခါရဲ့ကျွန်တော်မဟုတ်ဦးပါဒီကောင်းလေးစစ်ခွေးတွေလာပြီးဆိုရင်အောင်တပြည်ပန်းနဲ့ကျိုးစွင်းနေရမှာမနေ့ကအလောင်းတွေပုံထပ်ပြီးတော့ရမခါဝင်းရတော့ငရဲပြည်လိုပုံစံမျိုးကျွန်တော်အကုန်လုံးပျက်စီးခြင်း၅ပါးနဲ့ကြုံရတယ်ဆိုတော့မင်းတို့ကောင်းလေဝိဆိုတာနံပါတ်1မကူနောင်နှစ်တောင်ကူးခြင်းမှာကူးမှာဒီနေ့ထဲမှာနေပြန်ပြီးတော့လဲရမှုတွေမင်းတို့ကောင်းနေရှိနေဆိုတော့အဲ့တော့နောက်ဆုံးမိတ်ကျွန်တော်တို့ကတော့ဟိုဘက်ရက်ကောဘောမာတွေဘလို့တွေပေါက်ကွဲဆိုတော့ကျွန်တော်ပြောပြမယ်နော်တက်ကောမာလေးပုတုမာလေးကဘာရည်ရလဲဆိုတော့အဘတို့လာမပဲတဲ့ကျမတို့ရွာလေးလည်းပြာကျသွားပါတယ်ဆိုပြီးတော့တက်ကောမာလေးကတော့မနေ့စောသီးပေါက်ကွဲထားပါတယ်ဒီကြားထဲကျွန်တော်ခွေးတော်စားအမျိုးယုံကျွန်တော်ကြုံဆိုးဦးရတယ်ဘာပြောရလဲဆိုတော့ခန်းစစ်ကတဲ့အလုံးဖြစ်မဖြစ်ကတော့ရမခသာကြည်ပါတော့ဗျာတဲ့မိုးကုတ်ကိုကြည်ပါတယ်ပြီးရင်ကြည်စရာတွေအများကြီးရှိပါသေးတယ်မန္တလေးတိုင်းမတရားဆင်ကူတပိတ်ချင်းအပါအဝင်တခြားမြို့တွေလည်းခန်းစစ်ပဲဆိုရင်တော့ပြောစရာစကားမရှိတော့ပါဘူးဗျာဆိုငိုတံပါကြီးနဲ့ဒီကောင်လေးရဲ့ဘောမတေလီရောချန်နယ်မှာရေးသားထားပါတယ်ကျွန်တော်နောက်မှာကျွန်တော်ပြောခဲ့ပါတယ်ကျွန်တော်ပြောရင်ပိုရည်ဖြစ်အောင်ပဲရမကကြားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘောမဖုံးကြော်မောင်းဆိုတဲ့ကောင်ပျောက်နေတယ်တော်တော်လေးကိုကြားပြီးမင်းအောင်လည်းကိုစိတ်ပြက်လက်ပြက်နဲ့လိုင်းမုံတက်မလာတော့ဘူးရမကကြားတဲ့နေ့ကြမှာနောက်မှာရှင်မင်းစားတော့ရှိတယ်အဆုံးအထိကြီးပါဘောမအောက်တန်းစားတွေဘလို့တွေပေါက်ကွင်းနေဆိုတာ
ဦးတက်နေအောင်ရင်ရမယ်ဆိုကျွန်တော်နောက်မှာဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာတမတော်ကဒီဘုရုံမူကြီးမင်းအောင်လိန်လက်ထက်မှာအကြရှုံးနေကများနေတော့တခါတမျိုးပြီးတမျိုးတနယ်ပြီးတနယ်တရွာပြီးတရွာရေစခန်းတစ်ခုပြီးစခန်းတစ်ခုဟာတက်မတော်စခန်းတစ်ခုပြီးတစ်ခုအကုန်လုံးကျလာအကြရှုံးနေနေကြားနေတော့ဒီမှာတက်မတော်တစ်ခုကျွန်တော်တို့ကဂုံမယူဂုံယူခြင်းပဲလို့ဂုံမယူဂုံမယူဂုံမယူရတဲ့အနေထားဂုံယူရတဲ့အနေထားဂုံမယူဝတ်နဲ့အနေထားအဲ့တော့ဒါကပစ္စည်းချိန်တန်းလာတာပေါ့ဗျာဒါကတက်မတော်ကပြောညံ့ညံ့ခေါဆောင်ကပြတ်တတ်တာမလုပ်ဘူးအဲ့ဒါတမ်းလို့ကွာငါတို့ကတမိုင်းအရင်မခံဘူးဆိုပြီးအခုတမိုင်းလေးအရင်ခံနေတာငါတို့ကတက်မတော်တမိုင်းအရင်မခံတော့ဘူးငါတို့ကဟိုတုန်းကလို88တုန်းကလို့တက်မတော်တမိုင်းအရင်မခံတော့ဘူးဆိုပြီးတက်မတော်လည်းမာလည်းပဲဟိုစစ်တိုက်ခြင်းနဲ့လူတွေကနဲပြီးစီးပွားရေးလုပ်ခြင်းနဲ့စစ်သားတွေကမြားမြားတက်တဲ့ဟိုဝဲလာတယ်စီးပွားရေးအမြင်နေနဲ့ဝဲလာကြတယ်အစီးပွားရေးအမြင်နေနဲ့ဝဲလာကြပြီးစစ်မတိုက်ခြင်းဘူးစစ်မတိုက်ခြင်းဘူးရောက်လျာနေတဲ့ဌာနမှာချမ်းသာအောင်လှုပ်လာကြတယ်ပြည်ပြည်နယ်သွားရင်ကချင်းပြည်နယ်မှာကြားတဲ့စစ်သားရဲ့အကုန်လုံးကကိုယ့်လုပ်ကိုကိုမေ့ပြီးရင်ကိုယ့်ရာထူးအာဏာတွေကိုနိုင်ငံအတွက်အသုံးမချပဲနေကုမိသားစုအတွက်ပဲအသုံးချကြတယ်အမှန်တကယ်တဲ့လူကနဲလာတယ်တပ်မတော်အဖွဲ့အစည်းထဲမှာရှိနေတဲ့လူတွေအကျင့်ပြစ်ခြားစားတယ်နိုင်ငံချစ်စိတ်တဲ့မရှိဘူးတိတ်ပြီးချစ်စိတ်တဲ့မရှိဘူးစိတ်တိတ်ရှင်လည်းစိတ်တဲ့မရှိဘူးစင်ရင်းစရာကိုစိတ်မဝင်စားဘူးဆိုရင်စင်ရင်းစရာကိုစီးပွားရေးတဲ့စီးပွားရေးလောက်တော့မှစိတ်မဝင်စားတော့ဘူးဆိုရင်တော့ဒါတိတ်ပြီးပြစ်ကြောင်းပဲတပ်မတော်ခေါင်းဆောင်ကိုလိုက်ကလည်းတိတ်ပြီးရဲ့စင်ရင်းစရာကိုစိတ်မဝင်စားဘူးအင်ဂျီအစီအစီအစိတ်ဝင်စားဘူးရာသဝင်ရိုင်းနာတွေတမိုင်းရိုင်းနာတွေစိတ်ဝင်စားဘူးစိတ်ဝင်စားဘူးပြည်သူတွေအသက်အိုးအိမ်စည်းစိမ်ချမ်းသာတွေပြည်စည်းနေရတာဘယ်လောက်ပဲပြည်စည်းနေနေသူစိတ်ဝင်စားဘူးစိတ်ဝင်စားဘူးသူစိတ်ဝင်စားဘူးဘုရားဒါတွေပြရတာပေါ့ဗျာဒါတွေဖြစ်တော့အခုတိုင်းပြည်ပြတ်တာပေါ့ဗျာအခုပြတ်တယ်အခုဒါတော့ဘုရားဝင်မင်းအောင်လိန်လိုခေါင်းဆောင်မျိုးကိုရနေတာကျွန်တော်ကတော့အယုံကြည်မရှိတော့ဘူးစိတ်ကုန်သွားပြီဘုရားဝင်မင်းအောင်လိန်ကိုတော်တော်စိတ်ကုန်သွားပြီကျားပါဖြစ်ပြီအခုလာရှုရမကတိုင်ဌာနဌာနချုပ်ကြီးလောလောဆယ်တော့ဒါဂျီကိုကန့်တို့ဝါရုပ်လက်ထဲကိုလောလောဆယ်ရောက်သွားပြီနောက်ကိုပြန်တိုင်းနိုင်မယ်မနေ့ကပြန်တိုင်းနိုင်မလားတပတ်ကပြန်တိုင်းနိုင်မလားအော်မို့နောက်ထပ်10နှစ်လောက်မှတိုင်းမှာလားဟဲ့လားဘယ်နှစ်နှစ်မှတိုင်းမှာတော့ရာသက်ပံတိတ်သွားပြီးနေပြည်တော်လူပြည်နောက်ဆုံးတရုတ်ပြည်ရဲ့ဟိုပဲတရုတ်ကိုပဲတစ္ဆာခံပြီးနေပြည်တော်ဖွဲ့ထွက်သွားတော့မှလားအာဒါတွေကတော့အများကြီးရှိတာပေါ့ဗျာအဲ့ဘာမဲ့တချို့ကတော့ပြောကြတယ်ဟာမပြောပါနဲ့ဟိုမပြောပါနဲ့လို့ပြောကျွန်တော်လည်းပြီးခံပြီးရေမပြောဘူးပေါ့ဗျာခံပါဗျာတချို့ကတော့အာလူကြီးတွေကသူတို့လုံးပြေလုံးထိုက်တာလုံးနေတာကလုံးနေတာကမင်းတို့ကဘာပြီးလို့တော့လူကြီးခင်ဗျားတို့ကြည့်လဲဆိုတာလူကြီးတွေကြည့်တာရဲ့ချစ်တကယ်တမ်းပြောရင်တော့ခြေပွားအောက်တောင်မှမရှိဘူးခြေပွားမုံလောက်တောင်မရှိဘူးဆိုပြီးပြောကြတယ်အဲ့မဲ့အရှိတိုင်းပဲလေလောလောဆယ်ကြသွားတာကြသွားတာဟုတ်လောဆယ်ရမကစစ်ထလာချုပ်ကြီးကကြသွားပြီကြသွားပြီကြသွားတော့ကျွန်တော်တို့တော့စိတ်မကောင်းဘူးပေါ့ဗျာအခုဒါရာဇဝင်ကရိုင်းတာပေါ့ဗျာတမိုင်းလည်းရိုင်းတယ်ဒီဘုဇုံမူကြီးမင်းအောင်လိန်ကရာဇဝင်ရိုင်းတာတွေဒီတက်မတော်ခေါင်းဆောင်လေးပေါ့ဗျာဘုဇုံမူကြီးမင်းအောင်လိန်ကြောက်လည်းမဟုတ်ဘူးဘုဇုံမူကြီးမင်းအောင်လိန်ဘုဇုံမူကြီးမင်းအောင်လိန်ကိုအကြံပေးနေကြတဲ့ပုဂ္ဂိုလ်တွေအားလုံးပါတယ်ပြန်ပေးနေကြတဲ့ပုဂ္ဂိုလ်တွေဒုက္ခချုပ်ဦးစိုးဝင်းတို့ဒါသူတို့ဟာတဲ့ထိုက်ပိုင်းတွေပဲဒီလူတွေအမတန်တပိုင်းရိုင်းတဲ့ပုံကိုယ်တွေကျတော့အမှန်ဆိုရင်သူတို့နှုတ်ထက်တဲ့ပြီးနှုတ်ထက်တဲ့ပြီးတိုင်းပြည်မှာဆက်ပြီးမနေသင့်တော့ဘူးအဲဥမေအောင်လိုင်းတို့ဥကျုပ်စိုးဝင်းတို့လည်းပဲတိုင်းပြည်ရဲ့နိုင်ငံရဲ့အရေးရာထဲမှာမပါဝင်သင့်တော့ဘူးအဲကြောင့်လဲသူတပိုင်းသူ့လက်ထက်မှာတပ်မတော်တပိုင်းလဲရိုင်းတယ်ဒီမှာနိုင်ငံတပိုင်းလဲရိုင်းတယ်ဗျာရှင်းမြောက်နေစစ်ဌာနချုပ်ကလောလောဆယ်တော့ကြာသွားပြီအာပြန်ယူပါဟာတပ်မတော်ကဖြူပါအရနောက်ဆုတ်တာပါလို့ဘာလို့ဟိုဖာကြထေးကြမဲ့လူတွေရှိမယ်အဖာဖာကြထေးကြဒါပေမဲ့လို့ကြာလာလောလောဆယ်ကြာသွားတော့ကြာသွားတာကြာသွားတာလောလောဆယ်ကြာသွားတစ်ရက်ပဲကြာကြာနှစ်ရက်ပဲကြာကြာသုံးရက်ပဲကြာကြာကျန်တော့ကြာသွားတာတော့ကြာသွားတာမြန်မာနိုင်ငံမှာမြန်မာနိုင်ငံတဝန်းလုံးမှာဇဘုံကမြို့ရွာတွေမှာမြို့ရွာတွေမှာလက်လက်ကြီးတကားကားနဲ့လက်လက်ကြီးတကားကားနဲ့ကျိတ်လိုသွားလာပြီးရဲတပ်ဖွဲ့ရကိုစခန်းထဲမှာပဲပုံနေရတယ်တပ်မတော်ကတပ်မတော်သားတွေကကိုတပ်စခန်းထဲမှာပဲပုံနေရတဲ့ခက်ဟာဥမေအောင်လိုင်ခက်ပဲဥမေအောင်လိုင်ဦးစိုးဝင်းတို့ခက်ပဲအဲ့တော့ဒီလူတွေဟာတပ်မတော်ခေါင်းဆောင်တွေကနေမတန်ဘူးနိုင်ငံခေါင်းဆောင်တွေကနေမတန်ဘူးဒါကျွန်တော်တို့စိတ်ထားနေဆိုရင်တော့မတန်ဘူးအခုကြတော့အဲ့လိုမလုပ်ဘူးဗျာအဲ့လိုမလုပ်ဘူးအာနာလဲထိုင်းလာတယ်အာနာထိုင်းလာပြီးနိုင်ငံရေးသမားလို့တက်လာနိုင်ငံရေးသမားလို့တက်မတော်ခေါင်းဆောင်လို့တက်လာတက်မတော်ခေါင်းဆောင်လို့ယူထားတာလဲတက်မတော်ကာကွယ်ဦးစီးချုပ်နေရာကလည်းလက်မလွတ်ဘူးတက်မတော်ကာကွယ်ဦးစီးချုပ်နေရာကလည်းလက်မလွတ်ဘူး
แต่ก็ในงานนู้นเนี่ยวิญญาณเนี่ยก็เลยเล่นไม่เลยบุ๋มทำไมล่ะไม่เล่นไปเลยในงานยี่ทำอะไรหลุดหลุดจ้าล่ะอาดาบิวหลุดหลุดอย่างยังเบี้ยวไอ้ลีหลุดหลุดโมหลุดหลุดหลุดนี่จ้าอย่ามาข้าจ้าวอีกบ่เนี่ยอย่ามาข้าจ้าวอีกแล้วยามาข้าจ้าวอีกแล้วนี่ยังจ้าวมาเลยนี่ยังจ้าวมาแล้วดาวทาวราจ้าวมาแล้วเก่งกูไม่ต้องมุ่งยิ้มไม่เอาเลยอ่ะเช่าหลุดไม่ต้องมุ่งยิ้มไม่เอาเลยไหมงานมันเราเยอะละไม่ใช่วิญญา
ကျွန်တော်တို့အနေနဲ့ဆိုတော့ဒါလေးရှင်းလာတယ်တပ်ပရောခေါင်းဆောင်လေးအနေနဲ့ရှင်းမလာကြဘူးဗျာရှင်းမလာကြဘူးဒီလိုတပ်ပရောခေါင်းဆောင်လေးကျွန်တော်တို့ရရှိနေခြင်းဟာလည်းပဲအင်ဂျီပြည့်ချင်းဤသူလူထုပြည့်စည်ခြင်းပြည့်စည်ခြင်းရဲ့ကြက်လာပြည့်ချင်းတန်လို့ဘယ်လိုခေါင်းဆောင်မျိုးရနေလဲဒီလိုခေါင်းဆောင်မျိုးကိုရနေလဲအာကူလည်းခဏစောင့်ကြည့်ပါဦးစောင့်ကြည့်ပါဦးလေအဲစောင့်ကြည့်ပါဦးစောင့်ကြည့်ပါဦးလေလောက်ကိန်းမျိုးကြီးကြခဲ့လေကြခဲ့လေအချင်းချွေဟိုကြီးကြခဲ့လေအကုန်လုံးကိုယ်ကတခုလုံးဟာစောင့်ကြည့်ပါအောင်စောင့်ကြည့်ပါအောင်တပ်ပရောလူတွေကပြူအကျက်ကလုံနေတာဟာအစစ်ဆိုတာဘာလို့ဘလို့ဖြစ်တယ်ညာလို့ဖြစ်တယ်ဆိုပြီးဖားနေတယ်ကိုအောင်မင်းတို့လို့ကိုအောင်မင်းတို့လို့ပုံကိုယ်ကြီးအဲအဲ့လိုပုံကိုယ်ကြတိုင်းကြည့်ပြမှာအဲ့ဒီပြမှာဒီဘုံမေးပါတော့မူလာဒါပဲမာတင်ကန်းစာမှလည်းမယူဘူးဗျာမာတင်ကန်းစာမှလည်းမယူဘူးကိုကတော့ဗျာရာသူရင်ကတော့ရိမ့်ကြဗျာတမိုင်းကတော့ရိမ့်ကြဗျာအဲ့တော့တမိုင်းလည်းရိမ့်တယ်ဗျာနိုင်ငံတမိုင်းလည်းရိမ့်တယ်ဗျာအတဘုံကိုရှုံးတယ်ဗျာစစ်သားနာယုတ်ကြီးရှုံးတယ်ဗျာတကယ်ကိုဝါကိုကြောက်နေရပြီမဟုတ်လားဝါကိုဖိရဲနေရပြီမဟုတ်လားကိုယ့်ဘက်ကိုဖိရဲရတော့မယ်လော်တတ်မတော်ကာကွယ်ရေးဦးစီးချုပ်ဘုံချုပ်ဦးကြီးမရောက်နိုင်လို့ပုဂ္ဂိုလ်ဦးစိုးဝင်းတို့လောပုဂ္ဂိုလ်တွေဒီလောပုဂ္ဂိုလ်တွေရနေကြမပြတ်မသားတဲ့ခေါင်းဆောင်တွေစည်ရည်စည်ရာကိုစိတ်ဝင်စားတဲ့ခေါင်းဆောင်တွေဒီလောခေါင်းဆောင်တွေရရှိနေခြင်းဟာလည်းပဲခင်ဗျားတို့ကံကောင်းတယ်လို့မမှတ်နေကံဆိုးနေတာကျွန်တော်တို့ကံဆိုးနေတာခင်ဗျားတို့စစ်ပြီးအားပေးကြမယ်ကျွန်တော်တို့ကတော့အားပေးကြမယ်ဆိုလဲအားပေးကြပါဗျာကျွန်တော်ကတော့မယုံကြည်တော့ဘူးကျွန်တော်တို့စိတ်ကုန်သွားပြီဒီလိုလူတွေဒီမှာကျတော့နောင်ရွေးကောက်ွယ်ပြီးလို့ပို့ဒီလူတွေနိုင်ငံရေးထဲမှာဝင်မယ်ဆိုတော့ကျွန်တော်တော့လက်မခံဘူးကျွန်တော်လက်မခံဘူးကျွန်တော်ကဒီလိုလူတွေကိုကန့်ကွက်တယ်ဒီလိုဒီလူတွေကနိုင်ငံရေးမှာအားမဆောက်သုံးမကြတဲ့လူဒီလူတွေတော့နိုင်ငံရေးမှာအစင်လာလုပ်ပြီးဝင်းကြီးချုပ်ပဲဖြစ်နေနေသမတပဲဖြစ်နေနေစည်ရင်းစည်ရာနဲ့ပတ်သက်ရင်ဒီပုံစံနဲ့ပဲသွားမှာဟောမြမတက်မတော်ဆိုတဲ့ဂုံတိတ်ခါတော့မရှိတော့ဘူးမြမတက်မတော်ရဲ့ဂုံတိတ်ခါမြမတက်မတော်ဆိုတဲ့ဂုံတိတ်ခါလည်းမရှိတော့ဘူးပေါ့ဗျာဒီနေ့ကတော့ဒါအမှန်ဝမ်းလဲစရာကောင်းတဲ့ကြည်ပွဲစရာကောင်းတဲ့နေ့တနေ့ပေါ့ဗျာအခုကတော့ဘုရားဘုရားမြေအောင်လည်းကတော့ဟာသူကအာနာထိုင်လာတာဖြစ်တဲ့လေငါကတော့ဒီအောင်အာနာကိုသူများကလည်းလွှဲပြီးမှလည်းလွှဲပြီးမှဆိုရင်အဲ့ဒီလူကစောက်ရှစ်မရှိဘူးတဲ့ကဲလည်းသူ့လက်ထက်မှာကြာဆုံးသွားတဲ့လက်မြေတွေကိုကြာလာပြန်ရအောင်မယူနိုင်ပဲနဲ့အာနာလွှဲသွားခဲ့လေဆိုလို့ရှိရင်ဒီကိုကျော်မူကြီးမင်းအောင်လည်းတော့စောက်ရှစ်မရှိတဲ့လူမရှိဘူးတိတ်ကြီးကိုဖြစ်သီးသွားတဲ့လူမရှိဘူးအေးတိတ်ကြီးကိုဖြစ်သီးသွားတဲ့ပုံကောပဲဒီလူကဒီလူကဖြစ်သီးသွားတဲ့ပုံကောပဲအမှန်ဆိုရင်သူ့လက်ထက်မှာဒါကဟိုကြာဆုံးသွားတဲ့လက်မြေတွေအများကြီးပဲကြာဆုံးသွားတဲ့လက်မြေများရခိုင်ပြည်နယ်မှာလည်းအများကြီးဖြစ်နေပြီရခိုင်ပြည်နယ်မှာလည်းအများကြီးဖြစ်နေပြီအခုတကယ်ကိုကန့်တရုတ်ကိုဒီလိုကြီးဖြစ်တယ်ကိုကန့်တရုတ်ကိုကိုကန့်တရုတ်ကိုဒီလိုကြီးဖြစ်တယ်ဟာလောက်ကင်ကိုပေးလိုက်ရတယ်အခုရပါခသာဌာနယုတ်ကြီးကိုပါအသိခံရတယ်အဲ့လိုကောင်းကောင်းကောင်းကိုလိုချင်တယ်ဆိုရင်ကျွန်တော်တို့စစ်ပြီးအားပေးကြအားပေးကြဘုရားဘုရားမင်းအောင်လည်းကတော့လူတည်ရင်လည်းစိတ်ပွင့်စားဘူးတည်တည်ငြိမ်ငြိမ်ပဲတပ်မတော်သားတွေတည်ရင်လည်းစိတ်ပွင့်စားဘူးတည်တည်ငြိမ်ငြိမ်ပဲအဲ့ဒါနေပြည်တော်ဆုံးဆုံးသွားရင်လည်းဘာမှသူ့မှာဝမ်းနေရကောင်းမှလည်းမသိဘူးကျလာဝမ်းနေရကောင်းမှမသိဘူးခံစားရကောင်းမှလည်းဘာ emotion မှမရှိဘူးကျွန်တော်ကတော့စိတ်ကုန်သွားပြီဗျာကျွန်တော်တို့ကတော့စိတ်ကုန်ပြီဒီလိုကောင်းကောင်းမျိုးမလိုချင်ဘူးဒီလိုကောင်းကောင်းမျိုးမလိုချင်ဘူးဒီလိုဝင်းကြီးချုပ်မျိုးကိုမလိုချင်ဘူးဒီလိုနိုင်ငံရဲ့ဝင်းကြီးချုပ်မျိုးကိုမလိုချင်ဘူးကျလာဝေချုပ်ကြီးမေးအောင်လိုင်းလို့ကာကွယ်ရေးဦးစီးချုပ်မျိုးကိုမလိုချင်ဘူးဝေချုပ်ကြီးမေးအောင်လိုင်းလို့ကျလာနိုင်ငံဝင်းကြီးချုပ်ကိုလည်းမလိုချင်ဘူးနော်အဲ့တော့ကျွန်တော်ပြောစရာစကားမရှိတော့ဘူးဒီကောင်ပြောတာနဲ့ကျွန်တော်အကုန်လုံးကကုံသွားပြီဆိုရစရာလည်းမရှိတော့အဲ့တော့ဒီဖုံးချုပ်မော်ဆိုဘောမတကောင်ကတော့ तू ကပြောက်နေတယ်တတော်လေးကိုကြာပြီမေးအောင်လည်းကို तू ကဟိုလိုနေတဲ့ဒဲလေးဆိုတဲ့ဗီဒီယိုဖိုင်ကျွန်တော်တင်ပေးခဲ့ဘူးလေအဲ့တော့အခုကတော့လာရှုံရမခကြာပြီဆိုတာနဲ့ तू အတိုးချပြီးတော့ပြောနေတာလည်းအကုန်လုံးစုပြီးတော့မေးအောင်လည်းနဲ့ကျွန်တော်စိုးဝင်းတို့အာနာယူတက်ကိုဒဲလေးဆိုတာတော့ကျွန်တော်တော့ပြောစရာစကားမရှိတော့ဆိုတော့ကျွန်တော်မော်မိုင်လည်းဦးတက်နေရလေးဘယ်လိုထင်တယ်အဲ့တော့ကျွန်တော်နောက်မှဘောမပြောင်းရင်းရဲ့သူ့ရဲ့အပေါင်းပါဘောမတွေဘယ်လိုတွေပေါက်ကွဲလာဆိုတမင်းနေစာဗီဒီယိုဖိုင်လေးကိုဆက်ပြီးတော့ကြည့်လိုက်ရအောင်ဒါဆိုရင်ကျွန်တော်မြမတက်မတော်ကကျွန်တော်ပြောလိုက်မယ်။မြမတက်မတော်ကဗျာကျွန်တော်ပြောမှာမယ်။ကြာလာပြီ။ပြည်သူလူထုတွေခံလာတာကြာလာပြီ။ကျွန်တော်တို့အစိုးရတည့်ရဆိုတာလေ။ဝါစိတ်นี่မခွဲကြဘူး။သူကသူကိုယ်မုန်းသည်ဒီချစ်သည်ပြပြ။ကာကွယ်ရကာကွယ်ရမယ့်အရာတစ်ခုကာကွယ်ရတော့မှာပဲ။ဒီနေ့ဒီချိန်ထိဘာကြောင့်မလုံနိုင်တာလဲဆိုတာကိုပဲ။အရေးကြီးမရှိတော့လို့လားဒါမှမဟုတ်ကိုယ်ဖျားတရားသမားမဟုတ်လားအဲ့ဒါဆိုလေတောတာထွက်လိုက်တော့ဘယ်လိုလဲချက်ပြပါ
ပေါ်ပါရင်ပေါ်ပွဲဖြစ်တယ်ဟုတ်ပြီပြီပြီအေးဟုတ်ပြီဟုတ်ပြီညီလေးပြောတာဟောပဲကိုတို့မေးရတော့မှာပေါ့နော်အဲ့တော့ဒီပြည်သူကိုမကောက်ွယ်ပေးနိုင်တော့ဘူးလားလို့သူကမေးရမှာပေါ့ဟုတ်ပြီဦးမင်းအွန်လိုင်းခင်ဗျားဒီပြည်သူကိုမကောက်ွယ်ပေးနိုင်ဘူးခေဆိုလို့ရှိရင်တော့ကောက်ွယ်ပေးနိုင်တဲ့သူရဲ့လက်ထက်ကိုထည့်လိုက်တော့အခုကသူကောက်ွယ်မလို့ကိုကောက်ွယ်မလို့နဲ့ကြားတဲ့ကပြည်သူရဲ့ဒုက္ခရောက်နေအခုကဝါကောက်ွယ်မလားတေးချလားအေးတေးချပြည်သူကိုတန်းလူခွင့်ရေးပေးမယ်ဟဲ့ဆိုလို့ရှိရင်ဟလာခင်ဗျားမလုံနိုင်ရင်တော့လေဝါကိုအကူရမယ်ဝါဝင်ပြီးတော့ကောက်ွယ်ပေးပါလို့သူကတောင်းဆိုရတော့မှာဟလာဒီကတော့ပြည်သူမျက်နှာပဲကြည့်မှာပေါ့နော်ဘယ်သူပဲအာနာရရပြည်သူကိုပေါက်ခဲ့ရလို့ရင်ဘယ်အစိုးရဘယ်သူကိုပဲဖြစ်ဖြစ်တော့တော့ပြောဆိုဝေဖန်အားမှာဒါတို့ရဲ့တာဝန်ပဲဟလာကဲစစ်တပ်ကိုချစ်တယ်တမတော်ကြီးကိုချစ်တယ်ကဲတပ်တွင်းကြီးကိုလည်းနေနော်ဦးမင်းအွန်လိုင်းနဲ့နော်ဇော်မင်းထွန်းတို့ဒရင်အမှန်ပြန်ချားရေးတွေလုပ်နေကြတယ်ဘာတွေပြန်ချားနေရတော့ဘာခလုတ်တွေနှိမ်မှာတော့နော်အခုတက်တိဘယ်ခလုတ်ကိုနှိမ်မှာတော့မပုတူပြောသလိုဘယ်အဖုတ်ကဘယ်ခလုတ်ကိုနှိမ်နေကြတာတော့ပြောပြီတတ်မတော်သားတွေရောနော်လာရှိုးမှာဆိုရင်တတ်မတော်သားတွေအားလုံးနော်ဟိုအပွင့်တွေရောအခက်တွေရောလူကြီးရှိတဲ့လူတွေရောစစ်သားမိသားစုတွေရာအစားအကုန်လုံးတာဝန်ကျေတယ်နော်နင်တို့အထက်လူကြီးတွေဘာလုပ်နေကြတာလဲအကုန်လုံးဒါပန်းနဲ့ပေါင်နေတာမဟုတ်သွေးမြေကြနေတာစစ်သားတနက်ကင်ပြီးတနက်ပစ်ပြီးဆိုကြတယ်ငါတို့ကလက်ခံထားပြီးစားသိမယ်ဆိုတာလဲသိပြီးစားဒါပေမဲ့အခုကတက်ကွင်းနဲ့ထည့်ပြီးပြစ်ခတ်တက်ခံနေရတာတတွင်းချိကွယ်နေနှလုံးသားတွေငါတို့မိသားစုတွေပါတယ်ငါတို့နာကြည့်နေရတယ်နင်တို့မပြတ်မသားမလုံနဲ့ဦးမင်းအောင်နိုင်တို့ပရိကရမယ့်အချိန်မဟုတ်ဘူးဖရာတရားလုံရမယ့်အချိန်မဟုတ်ဘူးနော်ပြက်ပြက်သားသားဆုံးဖြတ်ပေးပါမလုံနိုင်လုံနိုင်တဲ့သူတွေ့ပြီလားတည်ရလားစစ်သားတယောက်တည်ရင်ငါတို့နှလုံးသားရင်နားစင်အဲ့ကဲဒီနေ့ရတော့ငိုချင်းချပွဲတွေကိုကျွန်တော်မောင်မားတွေတိုင်းစီပြီးတော့ကျွန်တော်တင်ပေးနေရပါတော့အဲ့တော့ကျွန်တော်မောင်မားတွေစိတ်ကျေနပ်မှုရလိမ့်မယ်လို့ကျွန်တော်ထင်တယ်ကျွန်တော်ကတော့အများကြီးမပြောချင်တော့ကျွန်တော်တို့ဟိုဘက်ရက်ွက်ကကျွန်တော်ပြောတယ်ဇော်မဲလို့မနက်ကဒီကိစ္စကိုဟုတ်ပါတယ်ကွန်ဖမ်းဖြစ်သွားပြီပြောတယ်ကဘုံမလေးလိုင်းမောင်းတက်ပြီးတော့ပြီးတော့ငိုချင်းချလာတဲ့ဟာတွေကမြင်မကောင်းရှိမကောင်းဒီကြားနဲ့တက်တွင်းကြည်ကွန်းတန်တွေကကြားခဲ့တဲ့အတိုင်းပဲဆိုတော့အဲ့တော့ဒီနေ့ညနေပိုင်းတစ်ဖက်ကတော့ဒီဗီဒီယိုဖိုင်လေးနဲ့ပဲအဆုံးသတ်ရတော့ကျွန်တော်မောင်မားကြီးလည်းကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုကြည့်ပြီးတော့စိတ်ကျေနပ်မှုရလိမ့်မယ်လို့ကျွန်တော်ထင်တယ်တကယ်လို့အချင်းရသေးတယ်ဆိုရင်တော့ညကြမှာပဲနောက်ထပ်သတင်းကောင်းလေးနဲ့ပြန်လာခဲ့ပါအောင်မယ်လို့ကျွန်တော်ကအားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ။